The Amityville Horror ဇာတ်ကားကိုတင်တကယ်သဘောပေါက်ရဲ့လားကလူအများစုကဒါကိုတရေချောက်တဲ့အိမ်တလုံးရဲ့ပုံမြင်လို့ပဲထင်နေကြပါတယ်ကဒါပေမဲ့ဒီနေ့မှာတော့ဒါရိုက်တာဖုံးကွယ်ထားတဲ့အမှန်တကယ်လှုပ်ဝက်ချက်ကိုကျွန်တော်ဖွင့်ပြပေးသွားမှာပါလားဒီအိမ်ကြီးကလူတွေကိုဘယ်တော့မှအရင်စပြီးဒုက္ခမပေးပါဘူးကသူကအရာရာကိုပိုကြီးထွားလာစေတဲ့အရာတစ်ခု amplifier တတ်ပါပဲက American အိမ်မက် American Dream ရဲ့ပြည်စည်းမှုအောက်မှာပြိုလဲသွားတဲ့လူလက်ပိုင်းအမျိုးသားတစ်ယောက်ရဲ့ရင်ထဲကနေပေါက်ဖွာလာတဲ့နတ်ဆိုးကိုမိမောင်းထုတ်ပြနေတာပါလားပထမဆုံးတက်တဲ့အနေနဲ့ငွေကြေးရဲ့သွေးဆောင်ဖျားယောင်းမှုကိုကြည့်ရအောင်က George တို့မိသားစုဒီအိမ်ကြီးကိုရွေးချယ်ခဲ့တဲ့အကြောင်းရင်းကအိမ်ကအပြစ်ပြောစရာမရှိအောင်ကောင်းနေလို့မဟုတ်ပဲရောယုံနိုင်စရာမရှိတော့အောင်ဈေးပေါ်နေလို့ပါပဲကဇနီးဖြစ်သူကေတီကတော့မိသားစုဒေဝါလီခံရတော့မလားဆိုပြီးစိုးရိမ်နေတော့မှာပဲရဒါပေမဲ့စောက်လို့ရေးကန်ရရောမလားဆိုပြီးစိုးရိမ်နေတော့မှာပဲရဒါပေမဲ့စောက်လို့ရေးကန်ထရိုက်တာဖြစ်တဲ့ George ကတော့ဒီလိုကြုံတော့ကြုံခဲ့အခွင့်အရေးကြီးကြောင်းအသိဉာဏ်တွေကန်းသွားခဲ့ပါပြီကဒါဟာနောက်တစ်ချိန်မှာဖြစ်လာမဲ့သူ့ရဲ့ခေါင်းမာမှုနဲ့တန်တရားလွန်ကင်းမှသူတွေအတွက်ပထမဆုံးအစာပြိုးမှုပါပဲရဒါတင်မကသေးပါဘူးယောဒါရိုက်တာကဒုတိယမြောက်တဲလွန်စာအနေနဲ့တေစီနိုင်လောက်တဲ့ကံကိုယုံတဲ့စိတ်တက်ကိုပြသခဲ့ပါတယ်ခအိမ်ပွဲစားကဒီနေရာမှာမိသားစုလိုက်အသက်ခံရတဲ့အမှုဖြစ်ခဲ့ဘူးလေလို့ဝန်ခံတဲ့အချိန်မှာကိုတီကကြောက်လန့်ပြီးနောက်ဆုံးချင်ပေမဲ့ကြောချရဲ့အာယုံဆိုင်မှုကတော့လုံးဝကိုကွဲပြားနေပါတယ်ခသူကမဆိုင်မတွေပဲအိမ်ကလူကိုမတတ်ဘူးယောလူကသာလူကိုတတ်တာဆိုတဲ့နာမည်ကြီးစကားကိုပြောခဲ့ပါတယ်ခဒါဟာဖျားမဲ့ဝါဒီတယောက်ရဲ့တတိမျိုးလုံးဝမဟုတ်ပါဘူးကသူ့ရဲ့ရင်းနှီးမြုပ်နှံမှုကိုကာကွယ်ဖို့အတွက်အခွင့်အရေးသမားတယောက်ရဲ့အတင်းအကျပ်မိမိကိုယ်ကိုလှည့်စားမှုသာဖြစ်ပါတယ်ခသူကမကောင်းဆိုးဝါးတွေကိုမယုံတာမဟုတ်ဘူးယောဒီရောင်းဝယ်ကြီးပျက်စီးသွားမှာကိုမယုံရဲတာပါလားဂျော့ချာအမေရိကန်အိမ်မက်ရဲ့ဖန်ဆားမှုကိုခံလိုက်ရတယ်ဆိုတဲ့အချက်ကိုကျွန်တော်တို့လက်ခံလိုက်မယ်ဆိုရင်သူ့ရဲ့စိတ်ဓာတ်တွေယိုယွင်းလာတဲ့လုပ်ငန်းစဉ်ကလုံးဝအတိတ်ပဲအသစ်တစ်ခုဖြစ်သွားပါလိမ့်မယ်ကသူကချက်ချင်းကြီးလူတက်ကောင်ဖြစ်သွားတာမဟုတ်ပဲရောအရင်ဆုံးအစွဲလန်းကြီးတဲ့အိမ်တော်ဦးစီးတယောက်ဖြစ်လာခဲ့တာပါလားသူဟာကလေးတွေရဲ့အပြစ်ကင်းတဲ့နောက်ပြောင်မှုတွေအပေါ်အလွန်ကျွံတုံ့ပြန်ပြီးစီကန်းဆိုတာကိုအတင်းအကျပ်ပြဋ္ဌာန်းလာပါတယ်ခဒါဟာနတ်ဆိုးပူကတ်တာမဟုတ်ဘဲရောကြီးမားတဲ့ငွေကြေး PR တွေအောက်မှာအမျှအိုးသားတယောက်ရဲ့ဩဇာခံခြင်းစိတ်တွေပုံမှန်မဟုတ်ပဲကြီးထွားလာတဲ့လက္ခဏာရပ်ပဲဖြစ်ပါတယ်ခသူဟာအရင်လူသက်သမားလိုပဲအတန်တွေဆက်ကြားလာရတယ်ခဒါပေမဲ့ဒီအတန်တွေကသူ့စိတ်ထဲကစိုးရိမ်ပူပန်မှုတွေရဲ့ပဲ့တင်တန်တွေနဲ့ပိုတူနေပါတယ်ခငွေကြေးအပေါ်အစွဲလန်းကြီးမှုရောမိသားစုအပေါ်ချုပ်ကင်လိုမှုနဲ့ကြာရှုံးရမှာကိုကြောက်ရွံ့မှုတွေပါပဲရဒီနေရာတိကြည့်လိုက်ရင်ရုပ်တိရှိတဲ့ဇာတ်ကြောင်းတစ်ခုဖြစ်ပေါ်လာပါပြီကအစပိုင်းမှာဈေးပေါ်လို့ဆွဲဆောင်ခံရတာကနေလူသက်ခံရတဲ့အိမ်ဆိုတဲ့တမိုင်းကြောင်းကိုအတင်းမျက်ကွယ်ပြုခဲ့ပြီးအိမ်ပြောင်းပြီးနောက်ပိုင်းစိတ်သဘောထားတွေဖောက်ပြန်လာတဲ့အထိပါပဲရဂျော့ချရဲ့အပြုမှုတွေကိုအောင်မြင်မှုကိုအလွန်အမင်းလိုလားမှုနဲ့ကြာရှုံးမှုကိုအကြီးအကျယ်ကြောက်ရွံ့မှုဆိုတဲ့မျက်မြင်မရတဲ့ကြိုးတစ်ချောင်းကအကြီးအကျယ်ကြောက်ရွံ့မှုဆိုတဲ့မျက်မြင်မရတဲ့ကြိုးတစ်ချောင်းကအမြဲတမ်းဆွဲကင်ထားပါတယ်ကသူ့ဘာသက်ကတော့ဒါငါလိုချင်တဲ့ဘဝပဲလို့ပြောနေပေမဲ့ရုပ်တကယ်လက်တွေ့မှာတော့တဆင့်ပြပြီးတဆင့်အသိစိတ်လွတ်လာပါတော့တယ်ခဇက်ကားရဲ့အထွတ်အထိပ်မှာကေတီကမျက်ရည်တွေနဲ့ရှင်းကိုကျမမသိတော့ဘူးလို့ပြောပြီးမိသားစုဆိုတာလည်းမရှိတော့ဘူးလို့အော်ဟစ်လိုက်တဲ့အချိန်ကျမှသာဂျော့ချရဲ့နောက်ဆုံးခံတက်ကိုအမှန်တကယ်ထိုးဖောက်သွားနိုင်ခဲ့တာပါလားသူဟာအမေရိကန်အိမ်မက်ရဲ့တင်ကေတာဖြစ်တဲ့အိမ်ကောင်းကြီးတစ်လုံးကိုလိုက်ရှာရင်းနဲ့အဲ့ဒီအိမ်မက်ရဲ့အနှစ်သာရဖြစ်တဲ့မိသားစုကိုသူ့လက်နဲ့ကိုယ်တိုင်ဖျက်ဆီးပစ်ခဲ့ပါတယ်ခအဲ့ဒီအချိန်မှာသူ့ရဲ့စိတ်ချိန်တွေဟာလွန်ခဲ့တဲ့နှစ်တွေကအတန်တွေကြားပြီးမိသားစုတစ်ခုလုံးကိုတက်ပစ်ခဲ့တဲ့ရိုနီနဲ့တွေကအတန်တွေကြားပြီးမိသားစုတစ်ခုလုံးကိုတက်ပစ်ခဲ့တဲ့ရိုနီနဲ့ထူးဆန်းစွာတွားတူနေပါတော့တယ်ခဒါကြောင့်ဒီအိမ်ကြီးတွေကနတ်ဆိုးတွေကကြောက်စရာကောင်းလားဆိုရင်ကြောက်စရာကောင်းပါတယ်ခဒါပေမဲ့ပိုပြီးကြောက်စရာကောင်းတာကတော့လူတိုင်းရဲ့ရင်ထဲမှာကိန်းအောင်နေပြီးလောဘစိတ်တွေ PR တွေကြောင့်ဖောက်ပြန်လာတဲ့မိမိရဲ့စိတ်အခြေအနေပါပဲကဒါဟာ The Amityville Horror ရဲ့တကယ်ကိုစက်တီးမွေးညှင်းထက်စရာကောင်းတဲ့အချက်ပါပဲက